ဒီကနေ့ဧပြီ18ရက်နေ့စံတရက်နေ့မှာစစ်ကောင်စီလွှတ်ပေးလိုက်တဲ့အကျဉ်းသား1600ခန်းနဲ့နိုင်ငံရေးအကျဉ်းသားတွေတယောက်မှပါဝင်လာခြင်းမရှိသေးဘူးလို့နိုင်ငံရေးအကျဉ်းသားများကိုကြီးစောင့်ရှောက်ရေးအသင်း ABP နဲ့ရှေ့နေပြီးထပ်မှသိရပါတယ်။နှစ်စဉ်လူငယ်ချမ်းသာကွင်းပေးနေကြဖြစ်တဲ့နှစ်စံတရက်နေ့မှာစစ်တပ်ကိုဆန့်ကျင်လို့ဖမ်းဆီးထောင်ချခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေအများအပြားရန်ကုန်မြို့အင်းစိန်ထောင်ရှေ့မှာမနက်ပိုင်းကတည်းကစောင့်ဆိုင်ခဲ့ကြပေမဲ့တယောက်မှလွတ်မြောက်လာခြင်းမရှိပါဘူး။88မျိုးဆက်ကျောင်းသားကောင်းဆောင်ဦးမြအေးရဲ့ရှေ့နေဦးသက်နောင်ကတော့ဒီကနေ့လွတ်ပေးတဲ့အထည်ပုံမှန်905နဲ့တရားစွဲခံထားရသူတွေမပါဘူးလို့အခုလိုပြောပါတယ်။အော်ဟိုနိုင်ငံတရားမှမပါဘူးညဦးမြရဲ့တင်ပြောမေးမိနေညနိုင်ငံမှမပါလားလွတ်တာတရားပုံမှန်တရားစွဲ905ဘာမှမပါဘူးနိုင်တရားပုံမှန်တွေပြ။မြောက်ကလာပါမြို့နယ်ကပုံမှန်905နဲ့ပြစ်ဒဏ်ချခံထားရတဲ့လူငယ်တဦးရဲ့မိခင်ကတော့ဒီကနေ့အများကြီးလွတ်ပေးမယ်လို့ကြားလို့လာဆောင်တာလို့အခုလိုပြောပါတယ်။ဒီနေ့ကတော့လည်းတော့ဗောလေအများကြီးလွတ်မဲ့ကြတော့လေသူကထောင်ကျော်လွတ်မဲ့ကြတော့ဘုံရယ်ဘုံရယ်ဆိုတော့ကုသသမီးကကိုစိုးလူနိုင်နဲ့ကြတာလည်းမဟုတ်ဘူးအမှန်တမ်းကမိခင်နဲ့ဒီလိုမျိုးပဲဟိုရက်ွက်ထဲကသူများကမေးနေတော့မှကြိုက်တယ်လို့မေးဘာမှပြတ်တာမရှိဘူးဘာသာသမီးကဟုတ်တာမလို့ဟုတ်တာလုံးလို့သူပြစ်သူတည်တယ် तू လောက်တာ तू ဒီကလောက်တာလို့သူခံရမယ်ဆိုတော့ तू တည်တယ်အဲကိုရီကိုလည်းအမေတို့စိတ်တော့ကမရောက်နဲ့တော့တားတို့ထဲမှာဆင်ပြေအောင်နေမယ်အဲ့လိုတော့ပြောတယ်အမေတနေ့မှာတော့ဘယ်စိတ်ချမ်းသာလဲသူ့သားနဲ့ရွယ်သူအသက်20ကျော်ရွယ်နိုင်ချင်းလူငယ်တွေရဲ့မိခင်တွေလည်းအင်းစိန်ထောင်ရှေ့မှာစောင့်ဆိုင်နေတာကိုတွေ့ရပါတယ်အမိန့်ချခံထားရတာ9လရှိပြီဖြစ်ပြီးထောင်ဝင်စားတစ်လ2ကြိမ်ပို့လို့ရနေတာကိုပဲစိတ်ဖြေတိတ်နေရတယ်လို့သူကဆက်ပြောပါတယ်အလားတူပဲအနာဖီဆန်ရင်လှုပ်ရှားမှုမှာပါဝင်ပြီးဖမ်းဆီးထောင်ချခံထားရတဲ့အသက်21နှစ်ရွယ်ရဲတပ်ဖွဲ့ဝင်တဦးရဲ့မိခင်ကလည်းလွတ်မယ်ကြားတိုင်းလာလာစောင့်နေလို့ဆိုပါတယ်ဒီနေ့လွတ်စေတယ်လွတ်မယ်လို့လည်းစိတ်ချထင်လို့လာခေါ်လာတာဘယ်လောက်ကြာပြီဆိုဒီဘုံမှာကြာဟိုနှစ်6လပိုင်းရတယ်ခက်ခဲနှစ်က6လပိုင်းနှစ်ပြည့်တော့အိမ်မှာဖက်ကြတာကိုအိမ်မှာမရှိသူငယ်ချင်းတွေနဲ့သွားနေရင်းနဲ့ဖက်ကြဘာမှုလို့သိရလဲရဲမရှိရဲစီရီယဘောဘောလောက်ပြီးမျိုးအရှိမလဲခဏခဏလွတ်တယ်ဘောအိမ်ကအိမ်ကလာလာဆောင်လာလေလာလွတ်မယ်ဆိုတိုင်းလာခုလိုအကျဉ်းသားထောင်ကနန်းလွတ်ပေးတဲ့အထက်နိုင်ငံရေးအကျဉ်းသားတဦးမှပါဝင်လာခြင်းမရှိသေးတာနဲ့ပတ်သက်လို့စစ်ကောင်စီဟာနိုင်ငံရေးအကျဉ်းသားတွေကိုနိုင်ငံတကာဖိအားတွေရင်ဆိုင်ရချိန်မှာတုံးဖို့တစားကန်ဖြစ်ထားတာဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကိုကြီးစောင့်ရှောက်ရေးအသင်း ABP မှတာဝန်ရှိသူတဦးကပြောပါတယ်။ဒီအထက်မှာရှိနေတဲ့အကျဉ်းသားတွေထဲမှာရှိနေတဲ့ဒီနိုင်ငံရေးအကျဉ်းသားတွေဆိုတော့ဒီစစ်အုပ်စုကတစားကန်ဖြစ်ဖမ်းဆီးထားတဲ့အသူတွေပဲဖြစ်တယ်ပေါ့နော်။အဲ့တော့ဟိုသူနိုင်ငံတကာရဲ့ဖိအားတွေကိုမခံနိုင်တော့ဘူးပြည်တွင်းဖိအားတွေကိုမခံနိုင်တော့ဘူးဆိုတဲ့အချိန်မှာဒီဖိအားတွေကိုဖြေလျှော့ခြင်းတဲ့အချိန်မှာနိုင်ငံချင်းသားတွေကိုလွတ်ပေးလေလွတ်ပေးထားရှိတယ်။အဲ့တော့အခုကတော့သူတို့ကရှင်းရှင်းပဲဒီနှစ်စာတည်းရနေပါတော့မင်းတို့မျှော်လင့်ထားသလိုမျိုးမတို့မလွတ်ပေးနိုင်ဘူးမတို့1500ကျော်ပဲလွတ်ပေးနိုင်နေဆိုတဲ့ပုံစံမျိုးအထိကိုသူတို့ဘက်ကချိုးစားတာဖြစ်တယ်။အဲ့တော့မတရားဖန်ဆီးခံထားတဲ့သူတွေအားလုံးကချွန်းချက်မရှိလွတ်ပေးဖို့လိုတယ်။ဒီကနေ့လွတ်ပေးတဲ့အထက်ပုံမှန်905အမှုနဲ့ထောင်ဒဏ်ချမှတ်ခံရသူတွေကလွှင့်ရင်မှုရမှုတက်ပြေးရဲပြေးမှုစတဲ့အမှုတွေနဲ့ထောင်ဒဏ်ချမှတ်ခံရသူတွေသာဒီကနေ့လွတ်ငြိမ်းနေပါဝင်တယ်လို့ထောင်ရာရှိတဦးကပြောကြောင်း BBC သတင်းဌာနကဖော်ပြထားတာကိုတွေ့ရပါတယ်။မုံရွာလူမှုတပိတ်တိုက်ပွဲဦးဆောင်ကော်မတီမှတပိတ်ခေါင်းဆောင်မတ်ချောစုဆန်ကတော့တော်လိုင်းရေးသမားတွေရဲ့အင်အားကိုစစ်ကောင်စီကကြောက်လို့နိုင်ချင်းတွေကိုပြန်မလွတ်ပေးတာလို့မှတ်ချက်ပေးပါတယ်။ဒါတော့ရှိရှိလေးပါပဲစစ်ကောင်စီအနေနဲ့ကဟိုဒါသူတို့ဒီဟိုအကျဉ်းသားတွေကိုပြန်လွတ်ပေးတယ်ဆိုတော့တရုတ်အိအယောင်ပြရေပေါ့နော်အဲ့ဒီနေထားပြမှာတခြားတော့အမှုတွေနေပေါ့နော်အရင်ကြားထားတဲ့သူတွေပြန်လွတ်ပေးတာမျိုးရှိရနိုင်ငံရေးအမှုနဲ့ဟိုကြားထားတဲ့သူတွေပြန်ပါအောင်ပေါ့နော်ဘာလို့လဲဆိုတော့ဒီသူတွေကသူတို့ကိုဆက်ကျင်တွန်းတဲ့သူတွေဖြစ်တယ်ဒီသူတွေကဟိုသူတို့ကိုလွတ်ပေးလိုက်တယ်ဆိုလို့ရှိရင်ဒီသူတွေကပြန်ပြီးတော့ဒီစစ်ကောင်စီကိုဆက်ကျင်တွန်းလှန်နေမယ်ဆိုတာကိုလည်းသိတယ်ပေါ့နော်ဒါကြောင့်စစ်ကောင်စီလည်းလုံးဝပြန်လွတ်ပေးဘူးအဓိကတော့စစ်ကောင်စီကဒီသူတို့ကိုတွန်းလှန်နေတဲ့သူတွေပေါ့နော်တွန်းလှန်ရေးသမားတွေအင်အားကိုသူကြောက်ရွံ့နေပေါ့နော်ဒီတော့ကြောင့်မလို့ဒီနိုင်ငံရေးကျင်းသားတွေကိုဟိုပြန်လွတ်ပေးဘူးပေါ့နော်နိုင်ငံတွင်းအကြမ်းဖက်မှုတွေရပ်တန့်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တမရအဝင်းမြင့်တို့အပါအဝင်နိုင်ငံရေးကျင်းသားတွေအားလုံးလွတ်ပေးဖို့စစ်ကောင်စီကိုအမေရိကန်နဲ့စင်ကာပူတို့ကပြီးခဲ့တဲ့မတ်လကုန်ကပဲပူးတွဲတောင်းဆိုထားပါသေးတယ်။မြန်မာအရေးနဲ့ပတ်သက်လို့အာဆီယံဘုံသဘောတူညီချက်၅ချက်မှလည်းအကြမ်းဖက်မှုတွေရပ်တန့်မှုဖမ်းဆီးထားသူအလုံးပြန်လွတ်ပေးဖို့စစ်ကောင်စီကိုအာဆီယံဒေသရင်းနိုင်ငံတွေကသဘောတူတောင်းဆိုထားပါတယ်။ဒါပေမဲ့လည်းနိုင်ငံရေးကျင်းသားများကုညီစောင့်ရှောက်ရေးအသင်း ABP ရဲ့စီးရင်ရစစ်တပ်အာဏာသိမ်းခဲ့တဲ့နေ့ကစပြီး April 15ရက်နေ့ထိလူပေါင်း 13,282 ဦးဖမ်းဆီးခံခဲ့ရပြီးတော့ဒီထဲ 1,238 ဦးက
ဒီကနေ့ထိဖမ်းဆီးခံထားရဆဲဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။